အားလုံးပဲမင်္ဂလာပါဒီနေ့စီယာဆွေးနွေးမယ့်အကြောင်းအရာကတော့ဓာတ်သမတန်းစနစ်ဟောင်းဓာတုဗေဒဘာသာရပ်ရဲ့ Chapter 3 Stoichiometry ဆိုတဲ့သင်ခန်းစာရဲ့ Titration ဆိုတဲ့အကြောင်းအရာလေးကိုဆွေးနွေးမှာဖြစ်ပါတယ်ဒါဆိုစီယာတို့ဆွေးနွေးတဲ့နေရာမှာ Terms in unit used in volumetric analysis Terms ဆိုတာဘာလဲဆိုတော့သတ်မှတ်ချက်တွေ in ပြီးတော့ unit တွေဘယ်နေရာမှာအသုံးပြုရလဲဆိုတော့ volumetric analysis ဒုတိယသုံးဓာတ်ဖြူခွဲခြင်းနေရာမှာအသုံးပြုတဲ့ terms နဲ့ unit တွေဆိုတဲ့ခေါင်းစဉ်ကြီးအောက်မှာဆရာတို့ကလေ့လာသွားမှာဖြစ်တယ်ပထမဆုံးသိရမယ့်ဟာကတော့ titration ပေါ့နော် titration ဆိုတာဘာလဲဒါဆိုလေ့လာကြည့်အောင် titration is a procedure in which a solution of standard reagent is added to a specific volume of a solution of unknown molarity ဒါဆိုရင် titration ဆိုတာဒီ is a procedure ဆိုတာလုပ်ထုံးလုပ်နည်းတစ်ခုဖြစ်တယ် in which a solution ပျော်ရည်တစ်ခုဘယ်လိုပျော်ရည်လဲဆိုတော့ of standard reagent စံပျော်ရည်တစ်ခုကိုတဲ့ is added ပေါင်းထည့်မယ်ဘယ်တဲ့ပေါင်းထည့်မလဲဆိုတော့ to a specific volume of a solution ပျော်ရည်တစ်ခု specific volume ဆိုတာတိတိကျကျဒုတဲ့သိတဲ့ပျော်ရည်တစ်ခု of unknown molarity ဒါပေမဲ့ molarity ကိုတော့မသိဘူး molarity မသိဘူးဒါပေမဲ့ဒုတဲ့ကိုသိတယ်အဲ့ဒီပျော်ရည်ခဲကိုတဲ့ standard reagent ကိုပေါင်းထည့်ခြင်းပြုလုပ်တဲ့လုပ်ထုံးလုပ်နည်းကိုဆရာတို့က titration လို့ခေါ်ပါတယ်တဲ့ Condition for titration ပြုလုပ်ရန်လိုအပ်တဲ့အခြေအနေတွေအခြေအနေဘယ်နှရရှိလဲဆိုတော့အခြေအနေ၄ရရှိတယ်အဲ့ဒီအခြေအနေ၄ရမှာဆရာတို့ကပထမဆုံးအခြေအနေကဘာလဲဆိုတော့အရင်ဆုံးကြည့်အောင်ပထမအခြေအနေက the standard reagent must react completely with the unknown solution the standard reagent စံဓာတ်စံပစ္စည်းတည်တဲ့ must react ဓာတ်ပြုကိုပြုရမယ်ဘယ်လိုဓာတ်ပြုရမလဲဆိုတော့ completely ပြည့်စုံစွာဓာတ်ပြုနိုင်ရမယ်ဘယ်သူနဲ့လဲဆိုတော့ with the unknown solution ဆိုတာဘာပြောရလဲဆိုတော့ molarity မသိတဲ့ပျော်ရည်ကိုပြောတာဒါဆိုရင် molarity မသိတဲ့ပျော်ရည်နဲ့စံဓာတ်စံပစ္စည်းနဲ့ဒီဘယ်လိုဓာတ်ပြုရမှာလဲ must react completely ပြည့်စုံစွာဓာတ်ပြုနိုင်ရမယ်တဲ့ဒါဒီပထမချက်ဒုတိယတစ်ချက်ကိုဆက်ကြည့်အောင် the reaction must be reasonably fast the reaction ဓာတ်ပြုခြင်းဒီ must be reasonably fast လျင်မြန်စွာဓာတ်ပြုနိုင်ရမယ်เนาะလျင်မြန်စွာဓာတ်ပြုနိုင်ရမယ်ဒီဓာတ်ပြု equation ဒီလျင်မြန်စွာဓာတ်ပြုနိုင်ရမယ်ဒါဒုတိယချက်နံပါတ်3တစ်ချက်ကကြတော့ the chemical equation must be easily known to determine the stoichiometry proportion in which the reactants react the chemical equation ဓာတုဓာတ်ပြုညီမျှခြင်းတွေကိုတဲ့ must be easily known တိတိကျကျသိထားရမယ်ဘာဖြစ်လို့လဲဆိုတော့ to determine เนาะသတ်မှတ်နိုင်ရန်သိရှိနိုင်ရန်ဆုံးဖြတ်နိုင်ရန်เนาะ the stoichiometry proportion ဆိုတာဘာလဲဆိုတော့ဓာတ်ပြုပစ္စည်းအချင်းချင်းဓာတ်ပြုတဲ့အချိုးတွေပေါ့ in which the reactant react เนาะအဲ့ဒီဓာတ်ပြုပစ္စည်းတွေအချင်းချင်းဓာတ်ပြုတဲ့နေရာမှာပြောင်းလဲသွားတဲ့အချိုးတွေကိုသိရှိနိုင်ဖို့အတွက်ဓာတ်ပြုညီမျှခြင်း chemical equation ကိုဆရာတို့ကတိတိကျကျသိရှိထားဖို့လိုအပ်ပါတယ်တဲ့ဒါနံပါတ်3တစ်ချက်နောက်တဲ့နံပါတ်4ချက်ကိုဆရာတို့ဆက်ပြီးတော့လေ့လာကြည့်ကြရအောင်နံပါတ်4ရဲ့ချက်ကဘာလဲဆိုတော့ the point at which the two reactants has just completely react that is the equivalent point must be easily determinable the point အမှတ်เนาะဘယ်လိုအမှတ်လဲဆိုတော့ at which the two reactants ဓာတ်ပြုတဲ့နှစ်ခုဓာတ်ပြုပစ္စည်းနှစ်ခုရဲ့အမှတ်ဘယ်လိုအမှတ်လဲဆိုတော့ has just completely react ပြည့်စုံစွာဓာတ်ပြုသွားတဲ့အချိန်မှာဖော်ပြတဲ့အမှတ်ကိုဘာလဲဆိုတော့ that is the equivalent point ဘာမှလဲ equivalent point ဓာတ်ပြုမှတ်တနည်းအားဖြင့်ဆိုလို့ရှိရင်ညီမျှမှတ်လို့လည်းခေါ်တယ်အဲ့ဒီမှတ်ကိုတဲ့ must be easily determinable
လွယ်ကူကူတိတိကျကျအပိုလိုမရှိရှာတွေ့နိုင်ရမယ်တဲ့ဒါကနံပါတ်၄အချက်ဖြစ်တယ်ကဲဒါဆိုဆရာတို့က titration ပြုလုပ်ဖို့အတွက်အခြေအနေ၄ရပ်ကိုသိရှိသွားပြီလို့ထင်တယ်ဆက်ပြီးတော့လေ့လာကြည့်ကြရအောင်နော်ကဲဒါဆိုဆရာတို့နောက်ထပ် titration ပြီးတဲ့ခါကျမှသိရမယ့်ဟာကတော့ standard solution ဆိုတဲ့စံပြရဲ့အကြောင်းသိရမယ် standard solution ဆိုတာဘာလဲဆိုတော့လွယ်ကူကူပြောရရင် molality သိတဲ့ပျော်ရည်ကို standard solution လို့ခေါ်တယ်ခုနကတော့ဆရာတို့ titration ပြောတဲ့နေရာမှာပြောခဲ့ကြတယ် titration လုပ်တာဆိုတာဒီ molality မသိဘူးဒုတယ်ပဲသိတဲ့ကောင်အဲ့ဒီပျော်ရည်ထဲကိုဆရာတို့က standard reagent ကိုပေါင်းထည့်ခြင်းကို titration လုပ်တယ်လို့ခေါ်တယ်လို့ပြောခဲ့တယ်အခုမှအဲ့ဒီ standard reagent ကိုတနည်းအားဖြင့် standard solution လို့လည်းခေါ်တယ်နားလည်အောင်ပြောရလို့ရှိရင် molality သိတဲ့ပျော်ရည်ကို standard solution လို့ခေါ်တယ်ကဲဒါဆိုကြည့်အောင် standard solution စံပျော်ရည် the reagent of easily known concentration that is used in titration is called a standard solution the reagent that send a pc no of easily known concentration ရဲ့မြန်မာလိုဒီပြင်းအားပဲเนาะ molality နဲ့တူတူပဲเนาะစလုံးပေါင်းလေးပဲကွာတာအဓိပ္ပာယ်အတူတူပဲ the reagent of easily known concentration ဒီဓာတ်ဆန်းပစ္စည်းဒီတဲ့เนาะ molality ပြင်းအားကိုတိတိကျကျသိရှိတယ် concentration ကိုပေါ့ကွာတူတူပဲเนาะ concentration ကိုတိတိကျကျသိရှိတယ်ပြီးတော့ that is you သူ့ကိုအသုံးပြုတယ်ဘယ်မှာအသုံးပြုလဲဆိုတော့ in titration လုပ်တဲ့နေရာမှာအသုံးပြုတယ်တဲ့ concentration ကိုတိတိကျကျသိပြီးတော့ titration လုပ်တဲ့နေရာမှာအသုံးပြုတာကို is called ခေါ်တယ် a standard solution စံပျော်ရည်လို့ခေါ်ပါတယ်တဲ့နော်ဒါဆိုရင်ဆရာတို့ကစံပျော်ရည်ဆိုတာဘာလဲဆိုတာနားလည်ပြီလို့ထင်ပါတယ်ဒီမှာပုံလေးမှာလည်းဆရာတို့စံပျော်ရည်ပြုလုပ်တဲ့ပုံလေးကိုဆရာကပြထားတာဖြစ်ပါတယ်ကဲဒါဆိုဆက်ပြီးတော့ဆရာတို့ကဒီ standard solution ပြီးတော့ဒီ standard solution ကိုဘယ်လိုပြုလုပ်ရတယ်ဆိုတာလေးကိုဆက်ပြီးတော့လေ့လာကြည့်ကြရအောင်ကဲအခုပြောမှာတော့ preparation for standard solution စံပျော်ရည်ပြုလုပ်နည်းစံပျော်ရည်ပြုလုပ်မဲ့နည်းကတော့သိထားရမယ့်ချက်နှစ်ချက်ရှိတယ်ပထမချက်ကတော့ by dissolving a careful way quantity of the pure reagent in diluting to an exactly known volume by dissolving ပျော်ဝင်စေခြင်း a careful way တိတိကျကျသေချာလေးချိန်ခြေထားတဲ့ quantity of the pure reagent သတ်စင်တဲ့ဓာတ်ဆန်းပစ္စည်းတွေရဲ့အရေးအတွက်တွေကိုတဲ့ဆရာတို့ကတိတိကျကျချိန်တွယ်ထားပြီးတော့ပျော်ဝင်စေရမယ်အဲ့လိုပျော်ဝင်စေတာကဘာလဲဆိုတော့ in diluting to an exactly known volume ဒုတယ်ကိုတိတိကျကျသိအောင်လဲဆရာတို့က diluting လုပ်ထားရမယ်เนาะအည်ဖြော်ထားရမယ်ပေါ့ကွာပြောရမယ်ဆိုလို့ရှိရင်ဒါဆိုရင်ဆရာတို့ကတိတိကျကျချိန်တွယ်ထားပြီးတော့ဒုတယ်ကိုလည်းတိတိကျကျရအောင်ဖြော်ထားရမယ်เนาะစံပျော်ရည်ပြုလုပ်တော့မယ်ဆိုလို့ရှိရင်ဆရာတို့ကသူ့ရဲ့ molality ကိုလည်းသိရတော့မယ်လေเนาะဒါဆိုရင်သူ့ရဲ့ဒုတယ်ကိုလည်းဘယ်လောက်ထိဖြော်မယ်ဆိုတာကိုဆရာတို့ကရည်ရွယ်ထားပြီးတော့ molality လည်းသိအောင်လုပ်ထားရမယ်သူ့ရဲ့ဒုတယ်ကိုလည်းတိတိကျကျရအောင်ဖြော်ထားရမယ်တဲ့ဒုတိယချက်ကတော့ by titration a solution with the reagent solution a solution ပျော်ရည်တစ်ခုကိုတဲ့ with the reagent solution ကဘာလဲဆိုတော့အဲ့ဒီဓာတ်ဆန်းတဲ့ပျော်ရည်ကိုပေါ့နော်ဆရာတို့ကဘယ်နေရာမှာသုံးမလဲဆိုတော့ by titration ပြုလုပ်တဲ့နေရာမှာစံပျော်ရည်အဖြစ်နဲ့အသုံးပြုကြရမယ်တဲ့နော်ဒါအဓိကသိကြရမယ်အချက်နှစ်ချက်ဖြစ်တယ်ဒါဆိုဆရာတို့နော်တကယ် laboratory ထဲမှာဒီလိုမျိုး titration လုပ်တော့မယ်ဆိုလို့ရှိရင်လိုအပ်တဲ့ပစ္စည်းလေးတွေကိုဆက်ပြီးတော့လေ့လာကြည့်ကြရအောင်ကဲဒါဆိုဒီမှာဆရာတို့ဆက်ပြီးတော့ကြည့်လိုက်တဲ့ချိန်မှာ titration ပြုလုပ်ရန်အဓိကလိုအပ်သောပစ္စည်းကိရိယာများတယ်ဘာတွေဖြစ်မလဲဆက်ကြည့်ကြရအောင်ကဲဒီပုံလေးကတော့ဘာလို့ထင်လဲတောက်မီတို့မြင်ဖူးလားမသိဘူးမမြင်ဘူးရင်မှတ်ထားပါသူ့ကိုဆရာတို့ chemistry မှာဘယ်လိုခေါ်လဲဆိုတော့ burette လို့ခေါ်ပါတယ်နောက်တစ်ပုံကတော့ဒါကိုကြတော့ဆရာတို့ chemistry မှာ pipette လို့ခေါ်ပါတယ်နောက်တစ်ခုဒီဖန်ဖူးလေးကိုတော့တောက်မီတို့ရင်းရင်းနှီးနှီးမြင်ဖူးလိုက်မယ်လို့ဆရာထင်ပါတယ်သူ့ကြတော့ဘယ်လိုခေါ်လဲဆိုတော့
conical flux လို့ခေါ်ပါတယ်เนาะ conical flux ကဲဒါဆိုဒါကဒီပစ္စည်းလေးတွေကဒီ titration ပြုလုပ်တဲ့နေရာမှာအဓိကလိုအပ်တဲ့ပစ္စည်းကိရိယာတွေဓာတ်ပြုတဲ့အရည်တွေမဟုတ်သေးဘူးเนาะအဲ့ဒီဓာတ်ပြုတဲ့အရည်တွေကိုဓာတ်ပြုစေဖို့အတွက်ဆရာတို့ကသုံးရတဲ့ပစ္စည်းကိရိယာတွေဖြစ်တယ်ကဲဒါဆိုဆရာအခုကเนาะ titration ပြုလုပ်တဲ့ဘယ်လိုပြောရမလဲ video file လေးကိုဆရာကပြမယ်အဲ့ဒီ video file လေးကိုကြည့်ပြီးတော့သားသမီးတို့က titration လုပ်တယ်ဆိုတာဘယ်လိုပါလားဆိုတာကိုနားလည်သွားလိမ့်မယ်ကဲဒါဆို video လေးကိုကြည့်လိုက်ကြပါဦး